1934ခုနှစ်ဇန်နဝါရီလမှာထွက်ရှိခဲ့တဲ့ကန္နာလောကမဂ္ဂဇင်းထဲမှာမင်းသူဝန်ရေးသားထားတဲ့ပေါ်တော်မူကိုဖတ်ပြမှာဖြစ်ပါတယ်။ကျွန်တော်ကတော့ Listener Seven Channel ရဲ့စာဖတ်သူဒူရာတင်ဖြစ်ပါတယ်ခင်ဗျာ။ပေါ်တော်မူတန်မှန်သမားကိုမြတ်တာတို့ဒါလင်မယား3ယောက်မှာတဝန်းတစ်ခါအတွက်လုံနိုင်မှစားကြရလေသည်။ဒီနေ့နဲ့ဒီနေ့အလင်းမီအောင်အလွန်ကြိုးစားကြရ၏။ကြက်စင်းမှကြက်တက်နေထွက်မှနေဝင်စနေနေ့အတွင်းတွင်အလုတ်လုရသဖြင့်အချိန်မကုန်အလုတ်ရှာရသဖြင့်အချိန်ကုန်လေသည်အလုတ်လုရသဖြင့်မပင်ပန်းအလုတ်ရှာရသဖြင့်ပင်ပန်းလေသည်အင်ကြီးရှင်များမှအိုက်သောကြောင့်အိမ်မရချင်ကိုက်သောကြောင့်အိမ်မရစောသောကြောင့်အိမ်မရလာကလေးတာသောကြောင့်အိမ်မရစသဖြင့်တရော်တပါသောအကြောင်းများကြောင့်အိမ်မရကြတော့လေကိုမြတာတို့မိသားစုမှသူငယ်တိတ်ဆိတ်ချိန်တွင်ပင်တက်ကြီးများပါရော၍ကောင်းချကြလေတော့သည်တခေါခေါနဲ့ဟောက်ကြလေတော့သည်ကျမ်းမာရေးနှင့်ညီညွတ်၏ချွေတာရေးနှင့်မျှတာ၏ယနေ့ညအဖို့မှာကကတဲစီမှ17နာရီထိုး၍နာယီမှွေတန်ကိုကြားရပြီဖြစ်တော်လဲကိုမြတ်တာမှမျက်စိကြောင်တုံးပင်ဖြစ်၏ခေါင်းပေါက်ကလေးများမှအသွဲသွဲထိုးစင်းကြလာသောလရောင်ချီတန်းကလေးများကိုကြည်ရင်းစဉ်စားခံဝင်လျက်ရှိ၏ခြေရင်းနှင့်ခေါင်းရင်းမှနေသောမိမိသားကလေး၏ခြေထောက်သည်မိမိ၏ရင်ဘတ်ပေါ်သို့ကြားရောက်လာသည်ကိုမျှလဲတတိမထားမိမိမိ၏နားထဲတွင်အသက်ကလေးရတဲ့ရှေးစေလိုညာဆန်းရှင်တွဲတွဲအေးရနှင့်ဒေးသုံးလုံးကိုသို့သောတေးတန်ကိုသာကြားရောက်လျက်ရှိ၏ဤသချင်းကိုကလေးလူကြီးသည်ဆိုလျက်ဒေးသုံးလုံးပေါ်တော်မူသို့နေမစဲညာမစဲတွားကြလာကြသည်မှာဆယ်ရက်မျှရှိလေပြီမိမိတို့မျိုးကလေးမှာဤတေးတန်ကြောင့်တွန်မြည်တွေးကြော်လျက်ရှိ၏တူတီတူတာပြောတာခါစကလေးငယ်များပင်အတကလေးရဲ့တဲ့ချီချီယိုဟူသောတေးကိုမိခင်နှုတ်မှအမွေရကြလေသည်တောင်ပိုင်းကိုသူတော်ဤအဖွာဒေါ်တာလေးဤအမေအသက်80ကျော်ပြီဖြစ်သောဖွာကလေးစာပင်လဲသွားကြလေထွက်တန်ကလေးဖြင့်ဤတေးကိုတည်၍ထိုးပေါ်တော်မူသောအဖူးအမြော်ရောက်ခဲ့လေပြီတစ်ခေါက်ရောက်လျင်တကနှစ်ခေါက်ရောက်လျင်နှစ်ကသုံးခေါက်ရောက်လျင်ကာကြီးသုံးခေါက်ကိုကြော်နင်းနိုင်ပြန်လေတော့သည်ကိုမြတ်သားတို့အပိုင်းကဒေါ်ရွှေဥမှာသုံးခေါက်ပြေအောင်မိထွန်းမှာတစ်ခေါက်သွားလိုက်အောင်မည်ဟုမိတွင်ထဲမှနေ၍ကျင်းဝါအားခဲလျက်ရှိ၏အင်္ဂလိပ်ရေးပိုင်းကြီးနှင့်ရာဇဝတ်ဝန်ကြီးတို့ပင်လည်းတမန်နေ့ကရောက်ပြီးလေပြီကိုမြတ်သားတို့အိမ်သားသုံးယောက်မှမရောက်ရသေးယခုအခါတရုတ်စစ်တပ်ရောက်လာလျင်တမျိုးတနယ်လုံးချမ်းသာ၍မိမိတို့အိမ်သားတစုသာကထဲတွင်ပါသွားမည်ကိုတွေးလျက်ကြောက်၏ရှိအခါကားကဲ့သို့တုတ်ကွေးကြီးထလျင်မိမိတို့အိမ်သားတစုသာကထဲတွင်ပါသွားရမည်ကိုတွေးလျက်ထိတ်၏အဖိုးအဖွားများပြောမှုတကဲ့သို့တယောကြီးခိုင်းလျင်မိမိတို့အိမ်သားတစုသာကထဲတွင်ပါသွားမည်ကိုတွေးလျက်လန့်၏ကိုမြတ်သားမှအိမ်မပြောသည်မှအံ့ဩဖွယ်မရှိပေဒေသုံးလုံးပေါ်တော်မူကားမိမိတို့မျိုးကလေးမှသုံးမိုင်ခန့်မြဝေးသောပဒဆောင်ကူ၏အရှိတောင်ဘက်တင်ငန်းပင်ပြိုတော်ထဲတွင်တည်ရှိ၏စကိုင်းချောင်းမှဆန်ရှိကိုတော်ကြီးတပါအိမ်မက်ရ၍လာရောက်ရှင်းလင်းဖော်ထုတ်ရမှပေါ်လာသောရှစ်တလိုက်စီရီဟောင်းများဖြစ်လေသည်။ဟိုကနောက်ဆိုင်ကုန်းကလေးသုံးကုန်းပေါ်တွင်ဇေဒီညီနောင်သုံးစုအလွန်ကြည်ညိုဖွယ်ကောင်း၏။ကုန်းတော်ပေါ်တွင်နန်ဂရိုင်းကျွဲမ၏နှုတ်ရည်တို့သည်ခဲကုန်သဖြင့်ကြောက်ခဲကလေးများဖြစ်၍ကြံခဲသည်မှာအများအပြားပင်ဖြစ်၏။၎င်းကြောက်ခဲကလေးများကိုတောက်ကြီးအိုးတွင်ထည့်၍တောက်လျင်ဝမ်းနာပန်းနာကောင်း၏။ချိုးရီအိုးထဲတွင်ထဲ့ပြေချိုးလျင်ငင်းဖြူတင်းတိတ်ပြောက်၏ကံကြီးတကာဥသာရောက်သည်လာပြင်းနေကကြောက်ခဲတင်းကျုံခဲ့၍မြို့ထိတ်ကံကြီးတွင်ထဲ့ပြီးဖြစ်လေသည်လူပြိုကြီးကိုရွှေမိတ်သည်ကြောက်ခဲတစ်ဆုပ်ကိုပဝါဖြူနှင့်ထုတ်၍မိမိပိုးပန်းနေသောနှစ်ဖူးစည်းတွင်နှင်းပွင့်ကလေးများအနေငယ်ရှိသောအပြိုကြီးမလှမင်းရေချိုးလေးရှိသည့်ဝါတရားတွင်ချီနှောင်ထားခဲ့ပြီးဖြစ်လေသည်တခုသောကုန်းတွင်အချင်းလက်တဝါအဝန်းသုံးလက်ဝါအနံတမိုက်ခန့်နဲ့သောနိုင်ရည်တွင်ကလေးသည်ကုန်းခေါင်ခေါင်တွင်ပင်ဖြစ်တော်လဲရေထွက်၏ဘုန်းတော်ကြီးတစ်ပါးသည်အဆောင်နေလျက်ဖျားဖူးတို့အားနတ်တွင်းရေကိုပေးလှူလေသည်တွင်ပါလေတွင်ဆူဆူညံညံနှင့်လူအသွားအလာရှုပ်သောအခါနတ်တွင်းရေသည်မထွက်လာလူရှင်းမှထွက်လာလေသည်၎င်းနတ်တွင်းရေ၏အကျိုးကား96ပါးသောယောဂါတို့ကိုပျောက်ကင်းစေ၏စုံတစီမြေဖို့ဘလူးတို့ကိုနိုင်၏ကိုမြတ်သာသည်ဖျားဖူးတို့ဦးထံမှအနှဲငယ်ဝဲတောက်ခဲ့ရပြီးဖြစ်၏။သို့ပါတော်လဲ
မိမိသားမယားတို့အားခေါ်သွား၍တိုက်ချင်သေး၏ဘယ်အခါတိုက်ကြပါအန်နီတခုသောဂုံးထိတ်တွင်လည်းတွင်တစ်ခုရှိ၏ထိုတွင်မှရေမထွက်တော်လဲကံကောင်းသူတို့သည်တွင်အထက်၌ဘုရားသခင်ရုပ်ပွားတော်တစုဇံကြွနေသည်ကိုဖူးမြင်ကြရ၏ရောင်ကြီးတော်၆တွယ်တို့ဖြင့်တင့်တယ်တပ်ပဲလှ၏ဟုပြောကြ၏ကိုမြတ်သားတို့ဘယ်အခါမှဖူးရအန်နီညင်းတကောင်အချိန်တို့ရောက်သောအခါဒေသုံလုံးဂုံးတော်တို့တွင်ဘာဝနာပွားများနေကြသောသူများသည်ညိုမှိုင်းသောသင်္ကန်းပင်ပြိုသောအထက်မှထူးဆန်းသောခြေစည်တန်းခယူတင်းတန်တို့ကိုကြားကြရကုန်၏အလွန်သာယာကြည်နူးဖွယ်ကောင်းလေသည်၎င်းသင်္ကန်းပင်ပြိုများယောက်ျားကြီးတစ်ဖက်များကြီးထွားလာသောအခါ၎င်းတို့အထက်မှလူစွမ်းကောင်းမောင်ပေါကြိုင်းပေါ်ထွက်လာ၍၎င်းသင်္ကန်းပင်တို့ကိုတကွန်တိုင်ပြုလျက်၎င်းဒေသုံလုံးဇေဒီတို့တွင်လှူလဲ့မိဟုရှေးမီနောက်မီဖျားကိုယူဆရာကြီးဦးမြထွန်းသည်အလူအိမ်တစ်ခုတွင်ပြောပြသည်မှာသုံးရက်မျှသာရှိသေး၏မောင်ပေါကြိုင်းနှင့်တကွမောင်မိတ်တန်ချွေရန်သင်းမင်းတို့သည်၎င်းတော်ကြီးအတွင်တွင်နန်းပြသက်အဆောင်ဆောင်နှင့်နေသည်ကိုတော်ရကြောင်းကဘိုးသူတော်ကြီးသည်မကြခဏတွေ့မြင်ရသည်ဟုစွန့်ဆန်ခံလာတိုင်းပြောလေသည်တကောင်းအချင်းတွင်ဖျားဝတ်တက်လေးရှိသည်ဟုပြော၏တိုက်သမိုင်းအရာဆိုလျင်မောင်ပေါကြိုင်းသည်ဒေသုံလုံးဇေဒီတို့ကိုမြို့ဦးဇေဒီပြည့်ပေထိုတော်အရာ၌ပောက်ခရဝတိမြို့ကြီးကိုတနေ့နေ့တွင်တည်မြီဖြစ်လေသည်ကိုမြတ်သားတို့သည်မြို့တော်ရာသို့ဘဲအခါသွား၍ဂျေးစီတန်ခယူတင်းတန်တို့ကိုဘဲအခါကြားရပါအန်နီကိုမြတ်သားသည်အလွန်သွားလို၏သို့သောတနေ့အလုံးမလုပ်လျင်တနေ့ငှမြီဖြစ်၏အာယုံချင်း၍အလင်းရောက်မြီဖြစ်သောနောက်တနေ့အဖို့ရေဦးထဲတွင်ဟာငါယုံမြလဲရေမရှိသေးဆံဦးထဲတွင်ကြက်ကျွေးယုံလောက်မြလဲဆံမရှိသေးသို့တော်မိမိအနာတွင်ဆောင်းကလေးမလုံးတလုံးခြုံလျက်ကွေးကွေးကလေးအိမ်မောကြနေကြသောမိမိ၏ဇနီးတဲ့အားကာသုံးမကိုကြော်နေနိုင်အောင်ဖျားသူပို့ချင်၏တားကလေးအသက်ရှည်သည်ကိုလည်းမြင်လို၏ကိုမြတ်သာစဉ်းစားရခက်လှသည်တကားဘုံတော်ကြီးဦးဇာကရကျောင်းမှလေးနာ၏ကလတက်ခေါက်တံကိုကြားရပြီးဖြစ်တော်လဲကိုမြတ်သာသည်စိတ်ကိုဆုံးဖြတ်၍မရသေးထိုခဏ၌လမ်းမကြီးစီမှလှဲတစည်းဤငားစီမထိုးသောဝင်ရိုးကျိတ်တန်ကိုမြုပ်ချေပေါ်ကြီးနှင့်ကြားနေရ၏ဖျားဖူးလှဲဖြစ်လေသည်ကိုမြတ်သာဤစိတ်သည်ခါတိုင်းထက်လှုပ်ရှား၍လာ၏ဟေးကိုရွှေထူးတို့မယ်ရင်တို့အာယုံမီသွားကြရအောင်ပညာဆင်ကြလေဖူးသောနိဗ္ဗာန်သောဦးချေဦးဤအတန်ကိုကြားရသောအခါကိုမြတ်သာသည်ထ၍ထိုင်လိုက်လေသည်အသက်ကလေးရတဲ့ရှေးစီလိုဟုတာတာယာယာဆွဲငင်သည်ဆိုလိုက်သောတီးတန်ကိုကြားရသောအခါတွင်ကကိုမြတ်သာသည်မယားနှင့်သားကိုတင်ပါပုတ်၍နှိုးလေတော်၏အာယုံတဆအခါတွင်ကိုမြတ်သာ၏ဖျားရှိကိုတန်ကိုဒေသုံလုံးကုန်းပေါ်တွင်ကြားရလေ၏ကိုမြတ်သာဇနီး၏စူတောင်းတန်ကိုလည်းကြားရလေ၏ကိုမြတ်သာသားကလေး၏အသက်ကလေးရတဲ့ချီရီတို့ဟုသောအတန်ကိုလည်းကြားရလေ၏နနက်ရှင်းနာရီလောက်ရှိသောအခါကိုမြတ်သားတို့သည်ရွှေတွင်အောင်ကိုတော်ကိုလည်းဖူးပြီးကြလေပြီ။နတ်တွင်ရေကိုလည်းတောက်ပြီးကြလေပြီ။တားငယ်ဤအိတ်ထောင်ထဲတွင်နဂရိုင်းကျွဲမဤနိုခဲတို့သည်လည်းပြည့်နေလေပြီ။ထိုခဏတွင်ယာယီစတုတ္တိတာဇာကလေးတဆောင်တွင်မှဝိဖြူစင်ကျန်နှင့်ဥပဒကကြီးတို့ဦးသည်ကိုမြတ်သားနှင့်တကွာသောဖျားဖူးများအားဖိတ်၍ထမင်းကျွေး၏။မောမောနှင့်အလွန်မြင်ကြလေသည်။တန်ငန်းပင်ရိတ်တစ်ခုမှကင်းရမာကြီးတို့ကကောင်းချင်းတို့တဆိုင်ကိုတားငယ်ဖို့ဟုပေးလိုက်သေး၏တားငယ်ကလေးကခုံပေါက်ခုံပေါက်နှင့်အပျော်ကြီးပျော်လျက်ရှိ၏ထိုအခိုက်တွင်ရို့ကိုမြတ်သာမြင့်ဟုဘက်ကကျုပ်မိတ်ဆွေများကဒီနေ့ပြန်ခြင်းလို့တဲ့ခမရတန်ပန်နဲ့လိုက်ဖို့နိုင်မလားဟူသောဝမ်းမြောက်ဖွယ်သတင်းကိုကြားရသောအခါကိုမြတ်သာသည်အစ်စ်ပေါ်ပြဟုပြန်ပြောပြီးနောက်ဖရာအဖူတစုတို့သည်တန်ပန်စိတ်ရှိရာကိုမြတ်သာတို့မျိုးကလေးစီတို့တချင်းတကြောကြောနှင့်ရှေးရှုသွားကြလေတည်းမင်းတူပေါ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ